ောင်ကြီးခရိုင်တွင်မှရှိတဲ့မြို့နယ်၅မြို့နယ်မှာမဲပေးခွင့်ရှိသူပေါင်း6သိန်း100000ကျော်ရှိပါတယ်။မဲယုံစုစုပေါင်းကတော့660ကျော်လောက်ရှိပါတယ်။ဒီထက်မှဒီတောင်ကြီးခရိုင်တွင်ရဲ့မဲဆန္ဒရှင်တွေအနေနဲ့မဲပေးခွင့်ဆုံးရှုံးမှုမရှိစေဖို့အတွက်ခရိုင်ရွေးကောက်ပွဲကော်မရှင်အနေနဲ့ဘာတွေလှုပ်ဆောင်ထားတယ်လဲဆိုတာကို DBV ကမေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျာ။ကျမ်းမင်္ဂလာပါဆရာ။မင်္ဂလာပါ။ဟုတ်ကဲ့ဆရာ။ခုကျွန်တော်တို့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့ရွေးကောက်ပွဲအကျိုးကာလ၊ရွေးကောက်ပွဲကာလ၊ရွေးကောက်ပွဲနောက်ပိုင်းကာလတွေမှာဘယ်လိုတွေပြင်ဆင်ဆောင်ရွက်မှုတွေလုပ်ထားရမလဲ။ဒီခရိုင်အနေနဲ့ပေါ့။ရွေးကောက်ပွဲအကျိုးကာလကတော့ကျွန်တော်တို့အုံဆုံးလုပ်နေတာတော့မဟာဗျူဟာကိစ္စလုပ်တယ်။မဟာဗျူဟာကြီးချပြပြီးတော့ဥပဒေမူကြမ်းပြင်ဆင်တဲ့မူကြမ်းပြီးတော့တခါအချောထွက်လာတော့တခါအဲ့ဒီဥပဒေလိုက်ရှင်းရတယ်။ဒီကြားထဲမှာပဲကျွန်တော်တို့ကပြည်တော်စုမှာခေါ်တဲ့ workshop တွေအစည်းအဝေးတွေတက်ပြရတာပေါ့နော်အဲ့ဒါအကျိုးကာလာနဲ့တခါမဲစင်းကာလာရောက်လာတယ်အခြေခံမဲစင်းဆိုတာကိုပထမအကြိမ်ပြုစုပြီးလှုပ်လိုက်ကြတယ်ဒါတော့အားလုံးသိပြီသားဖြစ်လို့ကျွန်တော်အကျဲတဝဲမပြောနေတော့ဘူးတခါအခု29ရက်နေ့နောက်ဆုံးထားပြီးတော့မဲစင်းဒုတိယအကြိမ်ကတ်လိုက်တယ်ကတ်လိုက်ပြန်တော့လည်းပဲသူက IFES ကနေနော် International Foundation forelectoral express support ပေါ့နော် electoral support IFES အဲ့ဒီအဖွဲ့ကနေပြီးတော့ဒီပညာရှင်တွေက technological providence ပေးနေတာ哦သူတို့စက်တွေနဲ့သူတို့နည်းပညာနဲ့လုပ်တာဆိုတော့နေမှာသူတို့လာလုပ်ကြတယ်ကျွန်တော်တို့ကလေးတွေကရုံးဝန်ထမ်းဖြစ်တာဝန်ထမ်းတာတစ်နှစ်တောင်မပြည့်သေးဘူးကွန်ပျူတာကျွမ်းကျင်မှုပိုင်းလဲအားနေတယ်တဖက်ကကျွန်တော်တို့ကဘာလုပ်ရတော့ထူထူအုပ်ချုပ်ရေးဌာနနဲ့လာဝကဦးစီးဌာနပြုစုထားတဲ့ဇယင်းကိုဒီဇယင်းနဲ့အသက်ဆက်ရှင်နဲ့ပြည်ပြီးသူမဲဇင်းပြုစုတယ်အဲ့တော့မူလဇယင်းနဲ့မှာကကျွေးင်းချက်တွေပါနေတာကိုတက်ဆိုင်ရာမဲဆန္ဒရှင်ပြည်သူတွေကကြိတ်မပေးတဲ့အခါကျတော့ကျွန်တော်ပြင်ဖို့အခက်အခဲရှိတယ်ပြင်ဖို့အခက်အခဲမှာအဲ့ဒီလိုပဲဟာဒုတိယအကြိမ်ကျတော့လဲဆက်ဒီဇယင်းနဲ့ချိုးရင်းနဲ့အဲ့ဒီမှာနောက်တစ်ခုကပါလဲဆိုတော့ IFES ကလုံးလိုက်တာကကြာမာစင်ကြာစင်ခွဲချလိုက်တာအကျွန်တော်ကငကူတော့အိမ်တော်စုလိုက်စင်းလေးတွေလုံထားတယ်ဆိုတော့ကြည့်ရတာလဲလွယ်တယ်သူအိမ်တော်စုနဲ့သူမဲယုံနဲ့အပီးပေါ့သို့သော်သူတို့ရဲ့ technological point view proper point of view ကနေကြည့်တဲ့အခါကျတော့ဒီလိုစီမရမယ်ဆိုမာစင်ကြာစင်ခွဲလိုက်တဲ့အခါမှာတော်တော်လေးကိုဒီပညာပိုင်းဆိုင်ရာအခက်အခဲကြောင့်ပေါ့ဇယင်းနေချိုးယွင်းသွားတယ်ဆိုတာသိရတယ်သိရတော့အဲ့ဒီဥစ္စာကိုဘယ်လိုလုပ်ကြမလဲဆိုပြည်တော်စုကလမ်းညွှန်ထားတာရယ် IFES ကသူတို့ရဲ့ DEO လို့ခေါ်တဲ့ Technical Exchange Officer ပေါ့နော်သူတို့တွေကြီးပါကြီးကြပြီးတော့မှလာပြီးပြင်ပေးမယ်မူလအတိုင်းပဲနော်သူမဲစင်းကိုအိမ်တော်စုဇယင်းလိုက်ပြန်ပြီးတော့မှစီစဉ်ပေးမယ်ဆိုပြီးအခုတော့သူတို့ပြင်နေတယ်ပြောပါတယ်နော်ပြီးတော့ကြန့်ရှိနေသေးတဲ့ပုံစံ3ကကြီးလေးကငယ်တွေကိုလည်းသူတို့ဆက်ပြီးတော့ပြင်ဆင်သွားတဲ့အထဲမှာကြောင်ရဲပေးမယ်လို့ပြောထားပါတယ်ဟုတ်ကဲ့ခင်ဗျာအခုအဲ့ဒါဆိုရင်ကျွန်တော်တို့ဒီ iPad ကလုတ်တဲ့ကိစ္စတွေရကျွန်တော်တို့မကြွမ်းဒီလိုမျိုးရုပ်ောက်ပွဲနီးလာတဲ့အချိန်ကြမှာဒီမတေချာတဲ့ system တစ်ခုကိုတုံးလိုက်တဲ့အတွက်ကြောင့်လို့ပြည်သူတွေနဲ့ဒီလို messaging ပေးမဲ့သူတွေကြမှာကျွန်တော်တို့ဝေဝါးတဲ့ပုံစံမျိုးတွေပေါ်တော့ဝေဖန်တဲ့နေထွက်လာတဲ့ဥစ္စာပုံပေါ်ဆရာပြန်ပြောချင်တယ်ဆရာကျွန်တော်အနေနဲ့ကတော့ဒါကဟိုတစ်ဖက်ကနိုင်ငံတကာအဖွဲ့အစည်းအကူအညီပေးတဲ့အဖွဲ့ရဲ့ဒီပညာပိုင်းဆိုင်ရာကိုတော့ပြောလို့မရဘူးပေါ့ဗျာရှိတာကကျွန်တော်တို့ကလည်းသူတို့အစီအစဉ်တိုင်းလုပ်နေတာကိုကျွန်တော်တို့ကလက်ခံပြီးဆောင်ရွက်ပေးနေရတယ်မဲဆန္ဒရှင်ပြည်သူတွေကလည်းကျွန်တော်တို့ကမူလအတိုင်းဒီ voter education မှာပေါ့နော် voters education မဲဆန္ဒရှင်တွေပညာပေးတဲ့အစီအစဉ်မှာ political parties တွေနိုင်ငံရေးပါတီတွေနဲ့ DCSO တွေလူမှုဖွဲ့စည်းတွေကိုမူလအစီအစဉ်နိုင်ပညာပေးထားတာဆိုဒီလိုအပြောင်းလဲရှိတယ်ဆိုပြည်သူကိုကျွန်တော်တို့ကအသိပေးဖို့လိုပါတယ်အဲ့ဒီအပြောင်းလဲလေးတွေဟာလည်းအခုနောက်ပိုင်းပြင်ဆင်မယ်ဆိုလို့ရှိရင်ပြင်ဆင်တဲ့အချိန်ကျရင်ပေါ်ပေါက်လာမယ်အဖြစ်ကိုတော့အထက်ဖွဲ့စည်းတွေကနေပြီးတော့မှပြည်သူအသိပေးဖို့သင်တယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့အနေနဲ့ကတော့အပေါ်ကညွှန်ကြားတဲ့အတိုင်းဒီနိုင်ငံတကာအထောက်အကူပြုမှုလက်ခံပြီးဆောင်ရွက်ပေးနေရတဲ့အပိုင်းမှာရှိပါတယ်ဒီကျွန်တော်တို့ဒီပြည်နယ်ခရိုင်အနေနဲ့ပေါ့နော်ဒီမဲစင်းတွေကိုအခြေခံတဲ့ခါမှာကျွန်တော်တို့ဒီအုတ်ထွေပေါ့နော်အုတ်ထွေပိုင်းပြီးတော့လာဝကအစင်းတွေကိုအခြေခံတဲ့ဆိုတော့တချို့ကျွန်တော်တို့ဒီ
တချို့မဲဆင်းနေမှာဆိုရင်ဒီအိမ်သားလူကတော့ပါတယ်ဗျာဒါပေမဲ့ထပ်ပြင်းတယ်ထပ်မှားတယ်ပေါ့နော်ဒီလိုမျိုးအိမ်တော်စရာမှာမှားနေတာလားဒါမှမဟုတ်လောက်ကပေးတဲ့စရာမှာမှားနေတာလားဒါမှမဟုတ်ဆိုရင်ဒီအကူအညီပေးတဲ့အဖွဲ့အစည်းကလုတ်တဲ့စနစ်ကမှားနေတာလားဒီအဲ့ဒါတော့အခုအနေထားရကျွန်တော်တို့သိရတဲ့လောက်ကတော့ဒီဒီ technology အပိုင်းကထည့်သွင်းတဲ့အခါမှာသူတို့ရဲ့ဤပညာသူတို့တိုင်းပြည်ရဲ့အခြေခံနဲ့ကျွန်တော်တို့အခြေခံနဲ့မတူတာရဲ့နောက်တစ်ခုကကျွန်တော်တို့ရဲ့6666လို့ခေါ်တဲ့အိမ်တော်စုစီးရင်နေပေါ့လက်ထဲမှာရှိနေတဲ့ပြည်သူကတေဆုံးသူမွေးဖွားသူထပ်မံထည့်သွင်းမှုပြက်ကွက်နေတဲ့အပိုင်းရှိသလိုလာပြပါဆိုတဲ့အခါမှာမပေးတာရဲ့တချို့ကြတော့အဟောင်းတွေကိုမလဲပဲနဲ့ဟိုတဲ့ရက်ွက်ရုံနေရနေပြီးတော့မင်းတို့မဲစင်းအတွက်လူရည်စင်းလို့ခြင်းနဲ့အိမ်တော်စုစီးရမိတူပေးပါဆိုတဲ့အခါကျတော့အဟောင်းတွေမိတူကိုပေးလိုက်တယ်အဲ့ဒီမှာရေးသွင်းတယ်ဖြည့်တယ်ဆိုတဲ့အခါကျတော့ဆက်ရိုက်တဲ့ကလေးကကျွန်တော်ရှေ့မှာကြွားကျင်သေးတယ်ဝန်ထမ်းငယ်အဲ့မှာသူ့အထောက်အပံ့ပြုဘေးကဖတ်ပေးတဲ့လူဘေးကဖတ်ပေးတဲ့လူကလည်းပဲမဲစင်းများများဖတ်လေဒီနာမည်ဟာလာအတန်တွက်ကလေးတွေမှားလေမှားလာတဲ့ခါမှာအဲ့ဒီအတန်တွက်မှားသွားတဲ့စလုံးပေါ်မှာမပုန်တယ်ရပြန်တိုက်ကြည့်တာ66ရပြန်တိုက်ကြည့်တဲ့ခါကျတော့အတန်တွက်ကြောင့်နာမည်လွဲတာလေးတွေရှိတယ်ဒါကြတော့သူတို့ software ကိုသူတို့ပြင်มาရမယ်ဆိုပြီးအခုလိုဒီချိုးရဲမှုတွေကိုသူတို့ဘက်ကတာဝန်ယူပြီးပြင်မယ်လို့ဆိုတာပဲသိရတယ်။ဒါဆိုရင်ကျွန်တော်တို့ဒီ message ရေးတယ်ကျွန်တော်တို့အောက်ခြေဝန်ထမ်းလေးပေါ့နော်ဝန်ထမ်းတွေရဲ့ဒီ capacity မပြည့်မီတဲ့အတွက်ကြောင့်ဒီတက်ချူတစ်ချက်ပါဘူး။ဝန်ထမ်းတွေရဲ့ capacity ပြည့်မီဖို့ဆိုတာကတော့ခုနလိုပေါ့ကျွန်တော်တို့ရုံးကရုံးတောင်မှနော်အားလုံးမပြည့်စုံကြသေးဘူး။ဝန်ထမ်းလည်းကျွန်တော်3ဦးလောက်ပဲရှိတယ်။အဲဒါကြတော့အခြားဌာနဝန်ထမ်းတွေရဲ့အကူအညီကိုခေါ်ပြီးတော့အုတ်ချွေရုံကရက်ကြီးဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့အုတ်ချွေရုံစီရေးဝန်ထမ်းဟာကျွန်တော်ရက်ွက်ရဲ့အတွင်းမှုမဲစင်ပြုစုနေတယ်ဆိုတာကလည်းအဲ့ဒီရက်ကြီးရုံကစီရေးဝန်ထမ်းနေရှိမှာအခြေခံပြီးတက်လာတာအဲ့ဒီလိုပါနောက်တစ်ခုကတော့အဲ့ဒီအပိုင်းမှာကဝန်ထမ်းနေရဲ့မိဖွားတာတို့နော်ကျမ်းမာရေးကြောင့်ဒါမှမဟုတ်လူမှုရေးကြောင့်ဟလာခွင့်သွားတာတို့စာမွေးဖြေတာတို့ဒါလေးတွေရှိနေတဲ့ခါကျတော့ရက်ွက်တစ်ခုနောက်တစ်ခုမှာအစားတို့တောင်းပေးထားတဲ့ဘိုင်းလေးတွေမှာလည်းပဲတက်ဆိုင်အစည်းအဝေးပြုစုရတာခက်ခဲရှိတယ်လို့သိရပါတယ်။အခုကျွန်တော်ဒီရွေးကောက်ပွဲဆိုတာကကျွန်တော်တို့ဒီအကုန်လုံးနဲ့အကုန်လုံးတို့အရေးကြီးတဲ့ရွေးကောက်ပွဲတစ်ခုပေါ့နော်။ဒီလိုအရေးကြီးတဲ့ရွေးကောက်ပွဲတစ်ခုမှာအောက်ခြေဝန်ထမ်းတွေနဲ့ဟိုပေါ့နော်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အသိပညာပေးမှုတွေကိုဘယ်လိုလေးလက်ဆောင်ခဲ့လို့လဲဆရာ။အသိပညာပေးမှုအပိုင်းမှာအခုဒီစည်ရင်ပြုစုတဲ့အပိုင်းပေါ့။ IFS ကလာတဲ့ပညာရှင်နဲ့အဲ့ဒီဝန်ထမ်းတွေကိုပြန်ပေးရတယ်။အဲကျွန်တော်တို့ကြိုးပြီးတော့တရားတလောက်ကတော့နော်ဆယ်ရက်လောက်ကြူပြီးတော့သူတို့ကပညာပေးပို့ချရဆိုပြီးဒီကျွန်တော်ခရိုင်ဆိုခရိုင်တစ်ခုလုံးသူတို့ဖြတ်သွားတာဖြတ်သွားပြီးတော့ဒီသူတို့ဒီစုရလေးထားပြီးပို့ချသွားတယ်သူတို့ဆက်ယူလာတယ်ယူလာပြီးတော့မှစီရင်သွင်းခိုင်းတယ်သွင်းခိုင်းတဲ့အခါခုနလိုပေါ့ဒီပြောလိုက်တဲ့ကလေးရဲ့ကြွားချင်မှုအပိုင်းနဲ့သူ့ဘေးကဖတ်ပေးတဲ့လူရဲ့အနေထားလေးအဲ့ဒါလေးတွေရက်တူအတွင်းပြီးအောင်လုပ်ရတယ်ဘာလို့ဆိုတော့ဒီဆက်ကဒီမျိုးနဲ့ဒီခရိုင်အတွင်းစီမံချက်ပြီးတာနဲ့နောက်တစ်နေရာကိုရွှေ့ဖို့အတွက်အချိန်ကိုတော်တော်တင်းကိုရွှေ့သွားလိုက်တဲ့ကိစ္စတွေပါပါတယ်ဒီဝန်ထမ်းတွေအတွက်ဒီအသိပညာပေးမှုတွေလုပ်ခဲ့တာကကျွန်တော်တို့ဘယ်နှခုနဲ့လောက်ကစပြီးလုပ်ပေးခဲ့တာကျွန်တော်တို့သူတို့2014မှာခံတာပါ2010တချို့ဝန်ထမ်းလေးဆိုရင်ကျွန်တော်တို့တစ်နှစ်တောင်မပြည့်သေးဘူးအဲ့တော့နောက်တစ်ခုကလည်းကျွန်တော်ရှိရကလေးတွေနော်ဟိုဘွဲရဆိုပြီးတော့မှခံထားပေးမယ်လည်းပဲဒူဦးစီးအစီအမံရှိပါတယ်အဲ့တော့ဒူဦးစီးအစီအမံဆိုတာတချို့ဌာနတွေမှာကျတော့ဒူဦးစီးပေးမယ်လုပ်ငန်းအတွက်ကြောင့်9နှစ်လောက်သက်ဆိုင်ရာဌာနတွင်ပညာပေးသင်တန်းနဲ့အများကြီးတက်ခွင့်ရှိပါတယ်တက်ခွင့်လည်းရကြပါတယ်ကျွန်တော်တို့ရှိရတော့အချိန်နဲ့တပြေးညီရှိတဲ့လုပ်ငန်းတော့လုပ်နေရတယ်ဝန်ထမ်းလည်းအားနေတဲ့ခါကျတော့လောက်ကြိုင်တာလေးမှာခုနကလေးတွေပေါ်မှာပညာပေးမှုပိုင်းလေးနဲ့နည်းနည်းလိုပါသေးတယ်ပြီးခဲ့တဲ့ဘက်ကပြီးခဲ့တဲ့လာကျွန်တော်ထုတ်ပြန်တဲ့ message ကကျွန်တော်တို့ဒီ final message ပေါ့နော်ဒီ top of the top ကကျင်ရတဲ့ message ပေါ့အဲ့ message မှာကျွန်တော်တို့ဒီမြေဒီတောင်ကြီးခရိုင်မဟုတ်ဘူးပေါ့နော်ဒီမြေပြည်နယ်တွေတိုင်းမှာလည်းအကုန်လုံး message မှားတဲ့ကိစ္စတွေကအကုန်လုံးဝေဖန်မှုတွေရှိနေတော့ဒီတောင်ကြီးခရိုင်မှာ message မှားတာတွေကဘယ်လောက်ထိအတိုင်းအတာကြီးရှိတယ်ပြီးတော့ message ကိုမှားလို့ပြန်ပြင်တဲ့လူကြီးရောဘယ်လောက်ထိရှိကြလဲအဲ့ပြန်ပြင်တဲ့လူကြီးရောအခုသူတို့လုပ်နေတဲ့အပိုင်းကိုကျွန်တော်တို့နော်အတိအကျမသိရဘူးဘာလို့ဆိုတော့သူတို့အပိုင်းကိုကျွန်တော်တို့ကသူတို့တာဝန်ယူပြီးလုပ်ပါမယ်ဆိုတော့ကျွန်တော်တို့ကလုပ်ပါဒါပေမဲ့သမ္မတတဲ့ရဲ့မှာတော့ပြီးအောင်လုပ်ပြရဖို့ကတော့တို့ရောတော့အထက်ဖွဲ့စည်းနဲ့ညှိပြီးလုပ်နေတာပါအဲ့တော့အထက်ဖွဲ့စည်းကလည်းတို့ဒီ finalize လုပ်ပြီးတဲ့အချိန်ကြမှာပဲကိုယ်စလဲတွေเนาะရွေးခန့်တဲ့ကိုယ်စလဲတွေက message တွေ down နေပြီကို
တောင်းနေတော့အဲ့ဒီစီရင်ရတော့မှပဲပေးပါဆိုတဲ့ကာလကိုအချိန်မီတော့ပြီးအောင်သူတို့လုပ်နေတယ်ဘယ်နေ့ပဲပြီးအောင်လုပ်ပေးပါကျွန်တော်တို့ကပြောခွင့်မရှိဘူးသူတို့ကဘွားနော်ချိန်ကြိုက်ထားတဲ့အတိုင်းသူတို့ပြီးအောင်တော့လုပ်ပေးမယ်ဆိုတာသိရတယ်ကျွန်တော်တို့သိထားတာပေါ့နော်ဒီ final message ထွက်သွားတဲ့အချိန်ကြာမှာကိုယ့်ရဲ့ message မပါဘူးဆိုရင်ကျွန်တော်တို့ဒီ2015ဘဝရှိရနေမှာကျမမယ်ရွေးကောက်ပွဲမှာအဲ့ဒီသူတက်မဲ့ပေးခွင့်ရဆုံးရှုံးတော့မှာဆိုတော့အဲ့ဒီလူမျိုးတွေမဲ့ပေးခွင့်ရှိတဲ့သူတွေအနေနဲ့ဒီလိုမျိုးညံ့တာမှုတွေရှိနေတဲ့အနေထားမျိုးပေါ့ဒီခရရွေးကောက်ပွဲကော်မရှင်အနေနဲ့ကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ကပါတယ်ကျွန်တော်တို့အနေနဲ့ကတော့ဟိုကိုလုတ်ပိုင်ခွင့်နဲ့ရနေပြီဘာတွေတိုက်တော့ရဆိုစီးရဆိုတယ်လည်းထပ်ပြောရတယ်ကြံနေတဲ့လူတွေတော့တောင်းဆိုပါမှားရင်လည်းပြင်ကြပါအခုမှ180ရက်ပေါင်း180ဟိုအထောက်ထားပြည့်စုံလို့ရှိရင်ရက်ပေါင်း180တချို့ကြတော့နေဆက်တွေမှာလာနေပြီးတော့ကျွန်တော်ရှမ်းကဒီဟိုဟာရှိတယ်လေ9ရက်တစ်စီးတွေရှိတယ်ပုံမှန်တော့ဒီမြို့မှာမြင်နေရတာပဲသို့သော်သူကဘယ်မြို့မှာမှသူကအခြေတကြเนาะအဲစင်းတိုင်ပြီးတော့နေတယ်လို့မရှိဘူးအဲ့တော့ဘယ်ကလာလဲခင်ဗျားတို့ရပောင်း180ပြည်တယ်ဆိုတော့ထောက်တာမရှိဘူးဒီလိုလူတွေလည်းရှိပါတယ်เนาะနောက်တချို့ကဒီရွှေပြောင်းလုပ်တာတွေရှိတယ်เนาะအဲ့ဒါလေသူတို့ရှိရအထောက်ထားအပြည့်စုံပါလာတယ်เนาะဆိုပါစို့ရွှေတွင်းမှာသွားလှုပ်တယ်ဆိုတော့ဒီရွှေတွင်းရောက်တာဘယ်လောက်ကြပြီရပောင်း180ရှိပြီဆိုတော့ထောက်တာရှိကျွန်တော်တို့ကမဲစင်းနဲ့တဲ့ပေးမယ်အခုကတော့ကျွန်တော်ညွှန်ပြထားတော့2020မှာမဲပေးခဲ့တဲ့လူလည်းမကြအောင်18နှစ်ပြည့်ပြီးသားလူလည်းမကြအောင်တော့လုပ်ဝေးနောက်ဆုံးမိမဲဆင်းပအောင်တော့ကာယကရှင်ပြည်သူတွေကိုတော့ကျွန်တော်မြတ်တရားခိုင်းနေတာဆက်သွယ်ပါเนาะမဲဆင်းထည့်ခိုင်းပါထည့်ခိုင်းတဲ့အခါရေပေါင်း180ပြည့်တယ်ဆိုတော့လည်းအထောက်အထားလေးပေးပါဒီမှာ66နဲ့နေထိုင်ခဲ့တဲ့သူမှန်ပါတယ်ဆိုတော့အထောက်အထားလေးလည်းပေးပါဆိုရင်မဲဆင်းထည့်ပေးမယ်နောက်ဆုံးမိမှတ်ပုံတင်မရှိစေကမှုအခုကျွန်တော်တို့မဲဆန္ဒရှင်သက်သေကလက်မှတ်ဆိုတာလေးထုတ်ပေးမယ်ရေကောက်ဝဲမတိုင်ခင်ဒီကြားကြိုင်ထားတဲ့ဆရာရောက်ပဲရှိမယ်ကျွန်တော်တို့legal size you အကွက်10ကွက်ပါမယ်เนาะအဲ့ဒီ10ကွက်မှာဒီသူ့နဲ့ပတ်သက်တဲ့အချက်လက်အကုန်လုံးပါပါတယ်နမူနာကျွန်တော်ပြီးတော့ပေးပါမယ်เนาะအဲ့ဒီမှာမှတ်ပုံနဲ့မပါလဲအဲ့သက်တွေကလက်မှတ်ယူသွားလို့ရတယ်အဲ့ဒီသက်တွေကလက်မှတ်လေးမှာလာပေးတာကတပတ်အလိုမှာလာပြီးကာကန်ရှင်မဲဆန္ဒရှင်လက်ထဲထည့်မယ်အဲ့ဒီမှာတွေကတိလိုက်လို့ရှင်ဒီမှာကျွန်တော်နာမည်မှတ်ပုံတည်းအဖအမိမှားနေပါတယ်ပြင်ခိုင်းပါပြင်ပေးရပါမယ်အဲ့လိုမှမစုံလဲရဘူးနော်ဟာလာမိသားစုတွေကယူခံရတဲ့ဟာလာအလွယ်တကူပဲလာပေးလို့ဟေတို့ကတော့10ယောက်ရှိတယ်ယူထားလိုက်တယ်ဆယ်သောမတိလိုက်ရဘူးအာနာမည်မှားနေတင်ဆိုးနေတင်ဦးဟာလာဥပါဆိုဖြစ်ဆိုလို့ရှိရင်မဲယုံသွားတဲ့နေ့ကျတော့ဒါပြရမှာကျွန်တော်နာမည်တင်ဦးနော်သူမဲယုံကပြင်ပေးရမှာဒါတော့ကျွန်တော်တို့ဒီမဲဆင်းမှာမပါတဲ့သူတွေကိုပေးဖို့မဟုတ်မဲဆင်းမှာပါတဲ့လူတွေပါတဲ့လူအဲဒါကြောင့်မလို့ကျွန်တော်တို့အားလုံးဒီလက်ရှိကျွန်တော်တို့ဆောင်ရွက်ပေးနေ CSO တွေရောနိုင်ငံရေးပါတီတွေအခုဆိုလွှတ်တော်ကိုယ်စားလှယ်လောင်းနေကိုယ်တိုင်ကလည်းမဲဆင်းတော့သွားပြီးတော့ပေးကြပါပါသည်ပါထားရတာနဲ့မဲဆင်းမှာမပါဖြစ်ရင်မဲပေးကိုဆုံးရှုံးသွားမယ်အဲ့တော့ကိုယ့်အခွင့်အရေးမဆွေးနွေးအောင်တော့ကျွန်တော်ဒီရက်ကွက်မှာနေထိုင်တာမှန်တယ်ရပောင်း180လာနေတာလည်းမှန်ပါတယ်စားစရာအပြင်ပြောလို့ရှိရင်ထဲကိုထဲပေးပါမယ်